အောင်ရင်းလေးနဲ့ရိုက်ထားတဲ့သချင်းလေးလည်းထွားအောင်မယ်လို့အခါကျတော့ရှင်လည်းအားပေးပါအနောက်ဖွဲနဲ့ပတ်သက်ပြီးအနောက်ဖွဲကိုကြော်နိုင်မဲ့သချင်းမျိုးကအခုမရှိသေးဘူးဘာပဲဖြစ်ဖြစ်ဟိုဒီသချင်းလေးစားထွက်တယ်ရတိုင်ရုံနဲ့စားထွက်တယ်ရပြည်သက်တီအားပေးမှုတော့ဒီသချင်းလေးကရခဲ့တာပါဗောနော်ဆိုတော့ supporting အားကောင်းသွားတဲ့အခါကျတော့ပိုပေါက်သွားတယ်ဆိုတော့နောက်သချင်းကြီးကျတော့ဒီသချင်းကြီးကြော်ဖို့ကဒီအနောက်ဖွဲသချင်းကိုကြော်ဖို့ကကျတော့အရန်ခက်ခဲသွားပြီမှာအဲ2023အလုပ်တွေလုပ်အများကြီးလုပ်ရတဲ့နှစ်လို့လည်းပြောလို့ရတာပေါ့နော်ဆိုတော့ဘာဖြစ်လို့လဲဆိုတော့မင်းတို့တချင်းလေးကလည်းပြိတ္တိရင်းနဲ့ရောက်သွားတယ်ရောက်သွားတဲ့အပြင်မှာဟိုနှစ်တော့တဝက်တော့ကျိုးနေ9နှစ်လောက်တော့ရှိနေဒီတချင်းလေး2018မှာထွက်ခဲ့တာဆိုတော့ဒါပေမဲ့အဲ့တချင်းလေးဘယ်သူမှလည်းမယိုးပါဘူးပေါ့နော်ဆိုတော့ဘာဖြစ်ကျေးဇူးတင်ပါတယ်အဖက်ဘက်ကနေကူညီပေးတဲ့သူပေါ့အဓိကတော့အခုမင်းတို့ပွဲတွေအများကြီးရနေမင်းတို့ရဲ့မန်နေဂျာကြောင့်လည်းပါပါပေါ့နော်သူကတော့ဟိုပွဲတွေကိုတကယ်အားတိုင်းအင်တိုင်းလုံးဝဟိုတချိန်လို့မရက်တော့အောင်သူမင်းတို့အတွက်အများကြီးစီစဉ်ပေးနိုင်တယ်အပြီးတော့ဒီတချင်းလေးဖြစ်အောင်လို့လည်းပေါအောင်လို့လည်းအဖက်ဘက်ကနေပြီးတော့ဟလာမင်းတို့အမေကိုပြီးတော့တငယ်ချင်းရှိုင်းဝေးရမှာနော်ဒီချင်းလေးကိုတေချာလေးရေးပေးခဲ့တာသူလည်းဒီတချင်းနဲ့ပဲဒီဘဝကိုသူပို့ပြီးတော့ဟိုမြင့်တင်ရောက်ရှိလာတာပေါ့နော်နောက်ပိုင်းကျမှသူတချင်းလေးပို့ပြီးပေါက်ပေါက်ပေါက်လာတာသူရေးတဲ့ဟာတွေကဆိုတဲ့အခါကျတော့မင်းတို့လည်းအဲ့ဒါမင်းတို့စပိုးလင်းပေးတဲ့လူတွေတယောက်စီတိုင်းလည်းကျေးဇူးအများကြီးတင်တယ်ပြီးတော့အဲ့ဒီတချင်းလေးအကြောင်းလေအခုထိမင်းတို့ရက်တီလို့ရသေးရတယ်အများကြီးကျေးဇူးတင်တယ်ပေါ့နော်ဆိုတော့ပုံမှန်တချင်းဆိုမင်းတို့ကအဆွေးတချင်းတွေဆိုလို့ရှိရင်ပွဲတွေမှာစိုးရတာအရင်ခတ်တယ်ပေါ့နော်ဆိုတော့အနောက်ဘက်တချင်းကျတော့သူကပွဲတွေမှာဟိုကသူကလိုက်နေဆိုတော့သူ့ရဲ့ pre တို့ chorus တို့ဆိုတော့ဟို verse ကအစားပေါ့နော်ပြည့်တက်တွေလိုက်ဆိုရမယ်ပုံမှန်လုံးဝအင်တိုင်းအားလိုက်လုံးဝကိုကကိုဘက်ကနေပြီးတော့အလိုဟိုဟိုအတွင်းနေရနေလိုက်ပြီးတော့ပြည့်တက်တွေဖြောပြလို့ရမယ် feeling အပြည့်ခံစားရတယ်ဒီတချင်းဆိုလိုက်ပြီးဆိုရတယ်ဟိုပြည့်တက်တွေလည်းမယိုးသွားသလိုမင်းတို့လည်းစိုးရတဲ့အပေါ်မှာပို့ပြီးတော့ဟိုအရှိရေပေါ့နော်ဆိုတော့ဟိုပုံမှန်အဆွေးတချင်းလေးတွေထပ်ဆိုင်လို့ရှင်လေအဲ့လိုတချင်းမျိုးတွေများအများကြီးလဲအထုတ်ရှင်သေးရေအပြီးတော့ပရိသတ်တွေလည်းအဲ့လိုတချင်းမျိုးတွေပေါ့မင်းတို့တွေမဟုတ်ဘူးတခြားအဆိုတော်တွေဆိုတော်တွေလည်းအများကြီးပေါ့နော်ဆိုတော့သူတို့စီမှာလည်းအဲ့လိုတချင်းမျိုးလေးပေါက်ပေါက်မြောက်လေးအဲ့လိုမျိုးအများကြီးထွက်လာစေချင်တယ်ပေါ့ဆိုတော့ပုံမှန်တော့အသေးကွဲတချင်းလေးတွေတော့ piano လေးနဲ့ဆိုရတဲ့ဟာမျိုးလေးပေါ့အဲ့လိုမျိုးလေးပဲထွက်တာများတယ်အဲ့လိုမဟုတ်ဘဲနဲ့အဲ့လိုဘန်အစုံနဲ့ပရိသတ်တွေလုံးဝကွဲလို့ရမယ်တချင်းမျိုးတွေအဲ့လိုအော်ဆိုပြီးတော့လုံးဝဟိုပျော်လို့ရမယ်တချင်းမျိုးတွေပေါ့ဆွေးတယ်ဆိုရင်တော့မှလीအဲ့လိုမျိုးပုံစံမျိုးလေးအများကြီးထွက်စေချင်တယ်လို့အမင်းတို့လည်းအာစူးစမ်းရမယ်ပေါ့နော်ဆိုတော့တငယ်ချင်းကိုလည်းရှိုင်းဝေးအောင်လည်းသူထပ်ပြီးဆက်ဖို့ပြောထားတယ်ပေါ့ဘယ်လိုရှိလဲဆိုတော့မင်းတို့တို့ကြအရင်တော့ကြအခွေနော်အရင်တော့ကျတော့ audio ပဲထွက်တာမျိုးမဟုတ်အခွေအခွေဆိုရင် audio အခွေထုတ်ရတယ်အပီ music video တို့အခွေတက်ထွက်ထွက်ရတယ်အဲ့လိုမျိုးပေါ့တခါတခါအခွေထုတ်မယ်ဆိုလို့ရှိရင်အနည်းဆုံးတော့350နော်300အဲ့လိုမျိုးပေါ့ဒါတောင်မှကိုကဒီ line မဟုတ်ဒီဘယ်လိုပြောမလဲဒီ music line မဟုတ်မကျွမ်းအောင်ဆိုလို့ရှိရင်ဒီထက်ပိုကုန်နေသူတွေရှိမှာပေါ့နော်ဆိုတဲ့အခါကျတော့ဟိုအဲ့လိုရက်တီရတဲ့အပိုင်းမှာကျတော့အစိုးရတယောက်ကအရင်တော့ရက်တီရတဲ့အပိုင်းမှာအစိုးရတယောက်ကအခွေထွက်မှသူကလူတယောက်ကမှတ်ပုံတင်လိုက်တယ်လို့ပေါ့နော်ဒီနိုင်ငံသားဖြစ်သွားတယ်ဆိုပုံစံမှာဒီအနုပညာလမ်းကြောင်းပေါ်မှာကျတော့ဒီအခွေထွက်နိုင်တဲ့သူတွေကျတော့ဟိုဘယ်လိုပြောမလဲ road တစ်ခုရောက်သွားတာပေါ့ level တစ်ခုရောက်သွားတာပေါ့ဒါပေမဲ့ပတ်စံရှိတိုင်းထွက်ပြီးတော့ဟိုအနုပညာဝန်းစားပြည်လားဆိုတော့မပြည့်တဲ့သူတွေလည်းရှိပါတယ်အရင်တော့ရတယ်အရင်တော့ကကလေးရပေါ့ဒါပေမဲ့အဓိကတော့ဟိုနားထောင်နေသူတွေပြည်သက်တွေကပဲမင်းတို့ကိုခွဲခြားပြီးသွားတာပဲပေါ့နော်နောက်ဆုံးမှဆိုတဲ့အခါကျတော့ဒီဘက်ခင်မှာကျတော့မင်းတို့က music video ရိုက်တယ်အပူပြီးတော့ဘယ်လိုပြောမလဲအရန်ပေါ်လာရပေါ့နော်အရင်ဟိုပေါ်လာရပေါ့ပြောမြတ်ဝင့်လင်းဖြော်ရပေါ်လာရဆိုပုံစံပေါ့အဲ့ဒီပုံမှာကျတော့လူတွေကဘလို့ဖြစ်လာလဲဆိုလူတွေကအမျက်ထုတ်လာအမျက်ထုတ်လာတဲ့ပုံမှာဒီ online မှာဟာလာဒီဖုန်းလေးနဲ့ပဲရိုက်ပြီးတော့တင်တယ်အဲ့ဒါကိုဟိုသူတို့ကဒီပြောရင် online sale လေးပေါ့နော် online sale လေးဖြစ်လာတယ်ဆိုတဲ့အခါကျတော့ဒါပေမဲ့ပရိသတ်တွေကလည်းမသိဘူးလားမဟုတ်သိရဲ့ဆိုတော့ပရိသတ်တွေကမသိတာမဟုတ်တချို့မသိရသေးကြတော့လည်းမသိချင်အောင်ဆောင်နေသေးရှိရတကယ်မသိရသေးသေးရှိအောင်နော်ဆိုတော့အဲ့လိုလူတွေကပဲမင်းတို့ခွဲခြားပြီးသွားမှာအခုတော့ဟိုဟိုတို့လောတို့လောဖြစ်နေရပါဘောเนาะဆိုတော့တကယ်အနုပညာလမ်းကြောင်းပေါ်ကိုတကယ်ရောက်နေတဲ့သူတွေနဲ့အနုပညာလမ်းကြောင်းကိုမနစ်တနည်းအားမရောက်လာတဲ့သူတွေနဲ့ရှင်လိုက်တဲ့အခါကျလို့ရှင်တော့တို့လောတို့လောဖြစ်နေရပါဘောဒါပေမဲ့တကယ်ခွဲထွက်လိုက်တဲ့အခါကျလို့ရှင်တော့အတိသာကြီးပေါ့အကုန်လုံးဒီလို level တစ်ခုပေါ့ပြတ်ကြကြံခဲ့မှာပဲလीဒါတော့မင်းတို့ကယုံကြည်ရဲဒါပေမဲ့အဲ့အချိန်တစ်ခုကိုမင်းတို့ကစောင့်အောင်ပါဘောเนาะဒါပေမဲ့ကိုယ့်ရဲ့အရေးသွေးကိုကိုယ့်ရဲ့ talent ကိုကိုယ့်အကူမြင့်တင်ထားတယ်ဆိုလို့ရှင်တော့ဘလို့ပဲလာလာပါကိုယ်ကကိုနဲ့လာရှင်လဲကြာခဲ့ကြံခဲ့မှာပဲမဟုတ်နော်သူ့ရဲ့ fame ကိုလူတယောက်ကကြည့်ရဆိုလို့ရှင်နေဒီလူကကိုယ့်ထွက် fame ပို့ပြီးတော့များလို့ကိုက fame ကနည်းလို့เนาะဟိုခုနပြောသလိုပေါ့ဟို online မှာပဲတကယ်လုတ်ပြီးတော့တကယ် online CD ဖြစ်နေတဲ့သူတွေနဲ့အဲ့လိုနှစ်ယောက် fame ကိုရှင်လိုက်တဲ့အခါကြာလို့ရှင်တော့သူများအမြင်မှာတော့ဒါဘယ် fame ကိုအဓိကကြည့်ရသူတွေကြတော့ဒီလိုပဲမြင်မှာပေါ့နော်တကယ်အရေးချင်းကိုရှင်လာလို့ရှင်တော့
ตัวมาเว้ยสรุปมีนัวอะไรเว้ยมีนัวอะไรแต่มาทาเลยกูว่ากูสั่งน้องทากูจะเคลื่อนปวดคู่โซบีกูจะเคลื่อนปวดคู่เนี่ยพัตตาลูกกูอันเลวสองมีโซลูชันกูติดติดชาลูกเด้นะตุ้มยัยรู้เลยอะไรปอบปอบเป็นไรพี่ยอไรลูกเด็ดตุ้มยัยมันเข้าเด็ดด้วยกูยันนี่ทาอะไรกูสู้ได้อัตตาป่าวอาซะกูยันตะเชนี่อาซะเดี๋ยวไปเอากวาดมาเว้ยสรุปอะไรเว้ยมีนัวหลุดแต่มาทายอะไรจีอะวะแล้วน้าพ่อเนี่ยพัตตาบีน้าพ่อจะจ้องในแม่ตะเชนี่อาคุมาชีเดียวไม่ใช่เดี๋ยวสุดอะไรน้าพ่ออะไรไม่ใช่สปูนี่อาเก่าว่าตัวลูกวะเนาะโอ้ยูชินสกายมาเลยป่าตัวอะไรสแลนดูรีมาป่าตัวอะไรพี่ว่าป้าเป๊ะพี่โอ้ดีที่ชินี่สาธุอะไรไต้หวันเนี่ยสาธุอะไรปริตตี้อาเป็นมือดีที่ชินี่ยากเกินอะวะเนาะสุดสปูนี่อาเก่าตัวอะไรข้าจะปูป่าตัวอะไรสุดน้าตัวชินี่จะรอดีที่ชินี่จ้าวกับดีน้าพ่อตัวชินี่จ้าวกับจะยังคักเขวายมาพอไปเลยสุดโอ้กูว่าอาไซมาทุลูลามเขาอาไซทุเดทำไมแม่โอ้ดูที่เอาไอ้เชนสวาชีเลยเนาะสรุปอีมีนัวนับไปโอ้ตัวเชนี่ทุกเดือนส่วนไหมอาทิตย์เชนทุกลงอาทิตย์เชนป้องมาไปส่วนอยู่มันทำอยู่ลุลุมีเอาเลยบ้าไปเลยส่วนกูว่าอันนี้เนี่ยจูซาอยู่สู้ว่าดีมีนัวน้องเพื่อนมาสู้กันอะไรมีนัวเห็นว่าตัวเชนี่ย้ายลูกแค่เนาะเอาเช่าเสียจูตียานี่บ้ามีนัวย้ายตัวกูเลยเนาะตัวกูรอปัตมาอัลบั้มนี้เอาสักแค่อัลบั้มนี้เอามีนัวลูกท้าสรุปตัวเชนี่ย้ายลูกเด็กป้องมาไปดีฮาลีไล่ลาราบ่เนาะสรุปที่ตะชินปอกตัวได้ตัวนอกกับตะชินนี่อ่ะเปลี่ยนไล่ลาได้มีนูสรว่าบดุเลยสรว่าก็เปลี่ยนမျိုးลีลาได้ขาจะมาตีลาจ๋าได้ตะชินนี่แหละสะไดถั่วออกมาบ่เนาะเอาไปรู้ชินเนี่ยกูเอาเองนี่แหละย้ายถ่ายตะชินนี่แหละถั่วออกมาเลยไอ้ขาจะรู้ชินแหละอ่ะไปบาแล้วเจซุนย้ายตินมาได้ครับ